Hello, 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 ไม่ใช่เนี่ยแย่หลุยันนี่ล่ะยันนี่แค่แล้วกว่ามันเน้ไล่ลงอ่ะมีไล่มีไล่อย่างอ่ะมีไล่อ่ะเลนเนี่ยเลนเนี่ยเอาละอินเลนโซเลนเนี่ยไล่อ่ะโอ้ยไม่ใช่เนี่ยไม่ใช่เนี่ยแล้วก็ล่ะแต่ทีนี้ก็ลงอ่ะไม่เห็นโดนแล้วไปซ้ํามาเออเนี่ยก็เทอ่ะหมดแล้วก็นะอ่าบลูลี ครับผมแต่จริงๆนะอายาเนี่ยรู้ตัวอายาอยู่ในนั้นแต่ว่าเราชื่อครับอ๋อยังพี่ที่พี่อ่ะครับอายาอ่ะครับเออเค้ามาบลูลี่อ่ะพวกก็อายาก่อนเลยตะโกเทนหน้าได้เลยดาลิก็จําเออจนใหญ่ตรงอ่ะบ่อ๋อกูซ้ายนี่พี่รอนิมม้านี่พี่รอมญาลี้โหดิจองๆมาบ่เอมากะได้เฉยมาตะบงยาได้เฉยมานอกสุดญาลี้เดียวได้จังแกบ่อายาลี้โหปริตติอ่ะจ่ายชาได้ด้วยอายาอ่ะอะคงอายาอ่ะตะกาลงครับ ဒီကတော့တခွဲလုံးပါဆိုရလုံးပါတခွဲလုံးဆိုတာကျွန်တော်တို့တွေကဒီကောက်စပြီးတော့ဟိုတိုင်မင်ကြရတယ်ဗောနော်ရိုက်မယ်ဆိုတိုင်မင်ကြတဲ့အချိန်ကစပြီးတော့ကျွန်တော်ဘာလုံးမလဲဗောနော်။ဟာရှိကူတာတင်တာစပေါ့နော်အကုန်လုံးပါအဝဲအစားအစကျွန်တော်တို့ဘာလုံးအောင်မလဲဗောဘလို့စကားတွေပြောနေတယ်ဗောနော်။အဲ့အချိန်မင်အများကြီးယူပြီးတော့ဟိုကျွန်တော်တခွဲလုံးကြိုးစားခဲ့တာဗော။ဒီကတော့ခိုင်တာလဲပါတယ်ဒီက
့ဘူးပါဒီကားကတော့တကယ်တစ်ဖွဲ့လုံးရဲ့ကျိုးလာအားထုတ်ကွာရောင်းကိုရောင်းကိုရေးချရအောင်တော့လို့ပြောတော့ဘိုးကြီးပြောသားတယ်လို့ပါပဲကျွန်တော်တွေဒီကားကိုကောင်းတင်ကြတဲ့ခါကျတော့မီတင်တွေထိုင်ကြတယ်ညဆုံးမီတင်ထိုင်တယ်လက်ကြရင်တော့ကျွန်တော်ဒီလိုမျိုးလေးဒီလိုမျိုးလေးကိုကြားတယ်ပြည့်စရာမလိုပါဘူးအကောင်လုံးကစစ်ကောင်းကြီးတွေနိုးပြီးတော့အကောင်လုံးကတက်ကြွနေကြတာတက်ကြွနေရကြတဲ့တဲ့ကြောင့်မို့ပျော်ပျော်ရွှင်ရွှင်နဲ့ပဲပေါ့နော်ကျွန်တော်ညိုက်ကူးကြတယ်အဓိကတော့ကျွန်တော်ဒီကားမှာရာသီဥတုအထက်ကဲပါမယ်ကျွန်တော်ပေါင်းမကြတဲ့အနေနဲ့တော့ဘူးတော့တော့တက်တိုင်းတော့စိုးစားပြီးတော့ပျော်ရွှင်သွားတဲ့ရိုက်ကြတယ်ရာသီဥတုခက်ခဲပါမှာပဲပြီးတော့ကျွန်တော်တွေရက်ကလေးတွေတိုးရတယ်အဲ့ပေါ်မှာခက်ခဲလေးတွေကြုံရတယ်ဟုတ်ပါရဲ့ဟုတ်ကြတာတာကြတယ်ဟာလေးဟာလေးဟောပြောတော့ပြည့်တယ်ဟောကြတယ်အခမ်းတော်များများကိုပရိသတ်တွေကြိုက်တယ်တော့သူတို့ကြည့်ကျင်နေတဲ့အင်းလေးဆိုတော့ဘွားယူထင်ချာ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 ပေါ့နော်ဘာယူနေကြည့်ရတယ်အဲ့ဒါတွေကြိုက်တယ်တော့တော်များအခမ်းတော်များကိုကြိုက်ကြတယ်ဘွားနဲ့ညီမနဲ့ညီမလေးညီလေးနဲ့အခမ်းနေလဲတော်များကိုကြိုက်ကြတယ်အဲ့တော့ပက်ကန်ရှင်ပြည့်တဲ့ဒီနေ့ရောက်ကောင်းလို့အင်းလေးမှာဘန်းတို့ကိုွက်လာတော့ပေါ့။ပုံလေးဆိုရင်ကျွန်ပရိသတ်တွေနဲ့လိုက်ကြည့်ရဲပေါ့နော်။ပရိသတ်တွေနဲ့အိမ်တုံးထဲမှာကျွန်ကိုနိုင်လက်မှတ်ပြပြီးလိုက်ကြည့်ရဲကောင်မှာမှာပုံလေးဆိုရင်သူအဲ့ဗလာကြီးညပြလိုက်တာ။စကားမပြောသေးဘူးဗလာကြီးညပြလိုက်ရောပရိသတ်တွေတော့ဝါဝါကြဟာဟာပေါ့။အဲ့ဒီရောပုံကြီးဆိုရင်သူပရိစိတ်တွေရဲ့စင်ပေါ့။ပရိစိတ်နဲ့ပရိစိတ်ကပရိစိတ်နဲ့မကလို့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 လက်ကြည့်လိုက်စိတ်မှာအဲ့စိတ်ဆိုလဲငါပွဲကြကြတယ်ပေါ့။အဲ့လိုမျိုးလေး။ပုံကြီးပုံလေးကတော့သူကစကားတော့ပြောစရာမလိုသူတို့ဟန်နေတယ်ပရိသတ်တွေပွဲကြတာပေါ့။အဲ့ဒါလည်းပရိသတ်တွေကိုလည်းကျေးဇူးများတယ်နဲ့ကျေးဇူးတင်ပါတယ်ဖိုင်တာကြီးကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ပြန်ပြန်ပြန်လာလေပြောပြအောင်အဲ့ဒါလည်းဘယ်နည်းလုပ်ရတာအဲ့ဒါတော့ကိုကြီးပြောတယ်ကိုကြီးကအားရမှာဆိုလို့ကိုကြီးတကယ်သာကန်ဆိုပြီးတော့ကျိုးလည်းပြောတယ်ကျွန်တော်ကပါတော့ကျွန်တော်ပါကိုရရတော့ပူပြီးပြင်ပါလေပြီးပြင်အောင်လို့အဲ့ဒါမှာတိရမလားအသာပေါ့လားတော့တော့တော့ဟာလေဒီလောက်ကပါပါလေးဘာမျိုးအိမ်မလိုက်ကဲဟာအိမ်မလိုက်ကဲချင်တယ်ဘာဘလူးပါလားဟမ်ဒီမှာကဘာလဲဒါတော့ဒီမ
တော့တော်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 တော